ဟန်ကောင်လေနင်ဘကိုကိုရောက်လာရောက်တာပေါ့ဟာနင်ကဘာလို့မလို့လဲငါပန်းစီကျိုးမှမလို့ဟဲ့ရော့ဒီမှာငွေတမတ်နင်ဘကိုကိုရောက်ရင်လေငါ့ဖို့ပန်းစီကျိုးဝယ်လာခဲ့စမ်းပါအေးဝယ်လာခဲ့မယ်စိတ်ချဒါနဲ့နေဗမာနေတာလေငါတို့ရမှာနေလေတခါမှမမြင်ဘူးငါလာဟိုမှာမင်းလာအဲ့ဒီတော်တော်မှနေတာလေငါတို့တိုက်ရှိတဲ့ဟာငါနဲ့ပါလာတာအစီခံပေါ့ကောင်မလေးကတော်တော်ချမ်းသာပုံရတယ်ဗျဝှထားတာလေအ
တော်လေးရှင်သွားပါတယ်အမေတော်လေးကလာပြီးအစီခံလေးပါနေကြီးကျယ်နေလိုက်တာငါထုံးကဒီရွာချက်မျိုးအမေမုံဆိုးမနဲ့တူနေပြီးကျွင်းသွားတဲ့အငှားချောင်းနဲ့အမေကကုံစင်းတွေပကိုးတက်ရောင်းနေသားမိတို့ရောက်နေလာခဲ့တာကြာပေါ့ငါထုံးလာသူကပကိုးကိုတခါမှမရောက်ဘူးလူပြောဝဝင်ကားစကြွားတဲ့စိတ်နဲ့မှပြောခဲ့တာမို့အိတ်ကထဲကမက်ဆီလေးကိုဆန်းလိုက်ရင်အမေဝယ်ထားတဲ့ပန်းစီကျိုးအစ်စ်လေးကိုကပိုက်ထောင်ထဲဝက်ပြီးယူလာပါတယ်ရော့ဒီမှာနေမှာတဲ့ပန်းစီကျိုးကောင်မလေးကငထုံးလက်ထဲကပန်းစီကျိုးကိုဆွဲယူပြီးဟွန်းလူစော်နံလိုက်တာလို့ပြောရင်စက္ကနဲလွတ်ပြလိုက်ပါတယ်ရုတ်တရက်နဲ့ရှက်စိတ်နဲ့ငဆုံးဟာအိမ်ထဲကမက်ဆီလေးထုတ်ပြီးဒါဆိုတော့နင်းပဆန်ပြန်ယူဟာရော့ပေးပြီးသားငါပြန်မြေဘူးဟဲ့နင်းမသာနဲ့တုံးလိုက်တော့သစ္စာပနတ်ပြုတ်ခဲ့ပါပြီအချိန်ကာလတွေက၃နှစ်၃မိုးတိုင်ခင်ပြီးတဲ့နောက်မှာတော့ငထုံးနဲ့ကောင်မလေးဟာချစ်သူဘွားရောက်သွားပါတယ်။အင်းကတော့ငထုံးနဲ့ထူးခြားတဲ့မိန်းကလေးပြုတ်ကိုဘယ်သူမှမရေမိပါဘူး။ကောင်မလေးကမေးတယ်။ကိုထုံးတင်စားကိုဘယ်လောက်ချစ်လဲရင်နဲ့ချစ်တာပေါ်တင်စားရဲ့ကိုထုံးဘွားမှာအချစ်ဆိုတာတခါမှမခံစားဘူးဘူး။တင်စားခွဲသွားရင်တော့ကိုထုံးတင်မှာပဲ။ဒီနေ့တော့တင်စားတို့အိမ်ကိုအလဲတစ်ခေါက်လိုက်သွားရကတော်အုပ်လေးတဲ့ရောက်ရင်ဆိုရင်ပဲငထုံးကောင်းတဲ့မိုက်ခနဲ့ဖြစ်ပြီးတတိယလိုမျိုးလုံးခွင့်ကြည့်တော့ဟာနဲတဲ့တိုက်ကြီးမဟုတ်ဘူးကြည်စန်းရွှေရောင်တုံးဝင်းနဲ့တိုင်ကြီးတွေကတဖိတ်ဖိတ်လက်လို့ရထနာတွေရွှေသစ်တာတွေနန်းတော်ကြီးတို့မြပါဘယ်လားတင်စားကသူ့လက်ကိုဆွဲပြီးလာလိုက်ခင်အင်းနင့်ကပိုက်တော်ထဲအပြည့်ထက်ပြီးယူသွားတဲ့ဒါငါပိုင်တဲ့ပစ္စည်းတွေလေးတဲ့ငထုံးတယောက်အိမ်မက်တော်မမှတ်ဘူးတဲ့သူ့ရှိကရွှေမကြီးတောင်းနေနဲ့ပြေးမောင်းနေတဲ့ရွှေသစ်တာကြီးတဲ့ကနေဘယ်လက်နဲ့စုပ်ပြီးလှမ်းယူလိုက်တဲ့ခါမှာတော့တင်စားကရုတ်တရက်ရိုက်ချလိုက်ပြီးကိုထွန်းကလည်းတိတ်အားတာပဲပစ္စည်းယူရင်ညာလည်းနဲ့ယူရတယ်ကိုထွန်းရဲ့ကဲနောက်တစ်ခါမှထည့်ယူတော့တဲ့ကိုထွန်းနဲ့ထရူချာပြောတယ်ဗျတကယ်လို့တင်စားကလူမဟုတ်ဘူးဆိုရင်ခုလိုပဲချစ်အောင်မှလားတဲ့တင်စားရဲ့ဘလို့ပြောလိုက်တာလဲလူမဟုတ်လို့ဘာဖြစ်နေနေဘယ်တော့မှမခွင့်ဘူးတော့တဲ့အဲ့ဒီနေ့ကတင်စားပေးလိုက်တဲ့ချစ်တဲ့ရွှေလေးပြရုံလေးယူလာပြီးဘယ်သူမှမပြပါဘူးဆိုတဲ့ဂရိနဲ့တူခေါင်းအုပ်အောင်ဟွက်ပြီးတင်လိုက်ပါတယ်ကိုထုံးရဲ့တင်းစားအပြင်ထွက်လို့မရဘူးမနဲ့ကြရင်ကိုထုံးသွားတဲ့လမ်းမှာလိတ်ကလေးတွေ့လိမ့်မယ်သူဝတ်တဲ့နေရာကိုတူးလန့်တော့တဲ့ညကအိမ်မထက်မှာတင်းစားပြောတဲ့တိုင်းလိတ်ကလေးကိုတွေ့တော့ငထုံးလိတ်ကိုလှန်လိုက်မောက်လောက်ကစားရင်တူးဖို့မေ့နေပါလေကိုထုံးရဲ့ခတ်လိုက်တာမနဲ့ဖန်တွေ့နေကြထိန်ဝင်ကြီးအချိန်မှာမွေးနှကောင်တွေ့လိမ့်မယ်ခဏဆောင်နေလိုက်မွေးထွက်သွားရင်အဲ့ဒီနေရာတူးယူလိုက်တဲ့ဟုတ်ပါတယ်ထိန်ဝင်ကြီးအောက်ရောက်တော့တကောင်နဲ့တကောင်လိန်ရှက်နေတဲ့မွေးနှကောင်တော်တော်နဲ့မသွားငထုံးကစိတ်မရှိတော့လက်ထဲကလေးကွက်နဲ့တဖုံးဖုံးပြည့်မူတွေထွက်လို့တူးလိုက်တော့ဘာမှမတွေ့တော့ကိုထုံးကလည်းစောက်ပါဆိုတာစိတ်ကလည်းတိုတက်တယ်ဒီတစ်ခါနောက်ဆုံးပဲမနှက်ဖန်တော်စက်မှာကြားလေးတစ်ကောင်ထွက်လိုက်မယ်မကြောက်နဲ့မိအောင်သာခုတ်ယူလိုက်ငထုံးလည်းကိုင်းခုတ်တာယူပြီးတောစက်ကိုတော့တောစက်ကထွက်လာတဲ့ကြားကကြောင်လောက်ရှိတယ်ဗျာသူ့ကိုကြည့်လိုက်ခုံလိုက်ပေါက်လိုက်နဲ့ဘယ်ရမလဲငါကွဆိုပြီးငထုံးကရောမြောက်အောင်ကြိုက်ဓာတ်နဲ့ခုတ်တာချွေးဒီဒီကြတဲ့အထိတစ်ချက်မှမထီဘူးငထုံးလည်းအတော်မောနေပြီကြားကလည်းခုထိမသွားသေးဘူးနောက်တော့ငထုံးအကြံရပြီးဓာတ်ကိုဇုံကန်အตาလေးပက်လက်လက်ပြီးစောင့်နေလိုက်တယ်ကြားကသူ့ဘက်ကနေဟိုဘက်ခုံဒီဘက်ခုံနဲ့ငထုံးရုတ်တရက်မှုဘိုက်ပေါ်ကိုခုံကျော်လာတဲ့ကြားလေးကိုဓာတ်နဲ့တစ်ချက်တည်းပိုင်းချလိုက်ချိန်မှာကြားရဲ့အမီးသာခုံပြီးကြားဟာတောထဲဝင်သွားပါတယ်ရွှေလေးပြလေးရဲ့ငထုံးလက်ထက်ကဝင်းနေတဲ့ရွှေချောင်းကိုကြည့်ပြီးစိုးရင်စိတ်တွေငယ်ရိတ်တက်နေတာကအမေနဲ့အမမောင်းလေးနေမမှန်ပြောစမ်းဒီရွှေချောင်းကိုဘယ်လိုရလာတာလဲငါတို့ကမလိမ့်နဲ့နော်ငထုံးကဖြစ်ချောင်းကုံစင်ပြောမှပိုစိုးရင်လာပါလေဟုတ်ရဲ့လားငထုံးရဲ့ကြောင်မိပြက်ကရွှေဖြစ်တယ်ဆိုတာငါတော့မယုံဘူးအမေသာအုတ်တဆောင်မနဲ့တွေ့နေပြီအမေရဲ့ဒီတိုင်းထားရင်ယူသွားလိုက်မယ်မနှက်ဖန်ဆရာသွားပြင်ပြီးကုမဖြစ်တော့မယ်ငထင်းတော့သူချစ်တဲ့တင်စားကိုအုတ်တဆောင်မလို့ပြောလို့ဒေါသထွက်ရင်ခေါင်းအုံအောက်ကလက်ပြယုံလေးယူမှယူပြလိုက်တော့ဒီမှာကြည့်ဒါတင်စားပေးထားတဲ့လိပ်ပြန်ရုံလေးလူမလူစေပြတင်စားကအမားတို့ပြောသလိုအုတ်တဆောင်မဟုတ်ဘူးပေးထားတဲ့ဂရိကိုမေခေါင်းအောက်ကလိပ်ပြန်ရုံလေးအပြေးလွှားထိုက်ပြီးပြခြင်းမှာ
ငါထုံးလက်ထက်ကလိပ်ပြာရုပ်လေးဟာပဂတိအသက်ရှိအလားအတောင်တစ်ဖက်ဖက်ခိုင်ရင်အဝေးကိုပြန်ထွက်သွားပါလေ။ဟင်းလိပ်ပြာလိပ်ပြန်သွားပြီ။လိပ်ပြာလိပ်ပြန်သွားပြီ။အမေရေလောက်ပါအောင်များတင်းစားစိတ်ဆိုးသွားပြီထင်တယ်။ကိုထုံးကိုခွန့်လပါတင်းစားရင်မထားခဲ့ပါနဲ့တော့လိပ်ပြာလိပ်ပြန်လာခဲ့ပါလိပ်ပြာလေး။အားလုံးမျက်စိရှိမှာပဲအတောင်မှတစ်ဖက်ဖက်ခိုင်ရင်ပြန်ထွက်သွားတဲ့ရွှေ
लेतवा भी तू चिते तेन साले सी अभी टाइम लाइ तो बारो रे भैया।